channel ကို like and subscribe လုပ်ဖို့မမေ့နဲ့အောင်နော်ပရိသတ်များအားလုံးပဲမင်္ဂလာပါ Star Channel ရဲ့ History အစီအစဉ်ကနေပြီးတော့ပရိသတ်တွေအားလုံးကိုပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာကတော့မူတုံမျိုးသို့မဟုတ်အစွန်ကျတော်မျိုးကလေးလို့ခေါ်တဲ့မြန်မာနိုင်ငံရဲ့မူတုံမျိုးတမိုင်းကြောင့်ကိုတင်ဆက်ပေးမှာဖြစ်ပါတယ်မူတုံမျိုးကမြန်မာနိုင်ငံအောက်ပိုင်းမွန်ပြည်နယ်မော်လမြိုင်ခရိုင်မူတုံမျိုးနယ်ရဲ့ရုံးဆိုင်ရာမျိုးနယ်ပါရန်ကုန်မော်လမြိုင်တန်ဖြူစရက်ရေးတဝဲကားလမ်းပေါ်မှာတည်ရှိပြီးတော့မော်လမြိုင်မျိုးနယ်ဆက်ရှိမှအကွာမှာတည်ရှိပါတယ်ရှေးစင်ဆက်ထက်ကရိုးရလုပ်ငန်းဖြစ်တဲ့ရက်ကန်းလုပ်ငန်းနဲ့လေယာဉ်လုပ်ငန်းတွေကိုယနေ့ထိတိုင်ကိုလုပ်ကိုင်ရရှိနေရပါမူတုံဆိုတဲ့နာမည်ကမွန်ဘာသာကနေဆင်းသက်လာတာဖြစ်ပြီးတော့အစိုးမှရှိရဲ့မျိုးလို့အဓိပ္ပာယ်ရပါတယ်နာမည်ကျော်ဆရာတော်ကြီးတွေတည်င်းသုံးခဲ့ရအရေးလည်းဖြစ်လို့အဲ့ကလေးကစီကားလာခဲ့ပြီးတော့အခုချိန်မှလည်းပြည်ရင်ခီးသွားပြီးလဲပတ်စီရနေရတခုဖြစ်လို့နေပါပြီမူတုံမျိုးမှာကံတော်ကြီးကံကြီးဖះနဲ့ဂျုံဂျုံတော့အကြောင်းဆိုပြီးတော့ထင်ရှားတဲ့ဌာနေ၃ခုရှိပါတယ်ကံတော်ကြီးသို့မဟုတ်ကံကြီးကတော့သုံးမိုင်ပတ်လေကျဲဝင်ပြီးတော့ငကားရဲ့ကြက်စားပြော်မြူရနေရဆိုပြီးတော့ထင်ရှားကြကြခဲ့ပါတယ်ခေါရမမျက်စွာဖះရှိဝါမြောက်မှာနောက်ပါယဟန္တာရီနဲ့ဤကံတော်ကြီးဌာနကိုကြွားလာတော့မူဘူးတယ်လို့ဆိုကြပါတယ်ရတေကြီးနဲ့တွေ့ရမူပြီးရဲ့နောက်နောင်ရဲကိုမျောရှုပြီးတော့ရတေကြီးကိုစံတော်တစုတနာတော်မူခဲ့ပါတယ်။ထိုအကြောင်းကိုကြားမြင်သိတော့ရတေကိုစံတော်ကိုထာပနာပြီးတော့ဇေယီတဲကိုရှောက်ထားအခါမှာကံတော်ကြီးအနီးမှာသကြားတရစ်နဂါတရစ်လူတရစ်ဇေယီကိုတဲခဲ့ကြပါတယ်။ထိုစံတော်ဓာတ်ဇေယီကိုရှေးခါကနဂါဇေယီလို့ခေါ်ခဲ့ကြပါတယ်။နောက်အခါကျမှသာကံတော်ကြီးအနီးမှာတဲထားတာကြောင့်ကံကြီးဖျားလို့ခေါ်တွင်ခဲ့ကြပြန်တော့ပါကံကြီးကတော့မူတော်မျိုးမတဲမီရှေးခါရက်ကတရားစတာအဖြစ်တည်ရှိတဲ့အဓိကရကံတော်ကြီးပဲဖြစ်ပါတယ်ချုံချုံကြတော်ရချုံချုံကြတော်ရမှာရေအဟုန်ပြင်းစွာနဲ့အမြင့်ကနေအစမပြတ်စီစဉ်ရရှိရဲ့ချုံချုံကြဆန်းလို့ခေါ်တဲ့ဆန်းညာတစ်ခုရှိပါတယ်ချုံချုံကြဆန်းကိုအမေပြုတ်ပြီးတော့ဆောက်လုပ်ထားတဲ့တော်ရကြောင့်ကိုချုံချုံကြတော်ရကြောင့်လို့ခေါ်ပါတယ်ချုံချုံကြတော်ရကြောင့်မှာဆရာတော်တစ်ပါးသတင်းသုံးတော်မူခဲ့ဦးပါတယ်အဲ့ဒီဆရာတော်ဖះကတိလာသိက္ခာနဲ့ပြေဆုံးပြီးတော့တရားထူးရရှိပြီးရဲ့ပုဂ္ဂိုလ်များလို့ချောစောခဲ့ရပါဆရာတော်ဖះပြန်လောနေမှုတဲ့အခါမှာရုပ်ခန္ဓာရုပ်တရက်ပြောက်ွယ်သွားပြီးတော့ယုံတော်မူတဲ့သင်္ကန်းတွေကပုံမပြတ်ပလက်ချိန်တွေတကယ်တော့ဆန်ရှိနေတဲ့ရာကိုလည်းယနေ့ထိတိုင်တွေ့မြင်နိုင်ပါတယ်မူတော်မျိုးကဤဆရာတော်ဖះကြောင့်လည်းထင်ရှားချောစောခဲ့ရပါဒါအပြင်ရှေးကမွန်ဘီရင်နဲ့ထီးနန်းဆိုင်ဟာဖြစ်ချောင်းကိုလည်းကွန်တုံအရက်မှာဒီနေ့ထိရှိနေတဲ့မျိုးတွေကိုကြည်ချင်းအားဖြင့်လည်းသိနိုင်ပါတယ်။မူတော်မျိုးကိုရောက်ရင်မလေမဖြစ်တဲ့မှာဂျိုင်းနကောင်ဝင်းစိန်တော်ရလည်းပါဝင်ပါတယ်။ကဘာအကြီးဆုံးလို့ဆိုနိုင်မဲ့လျောင်းတော်မူဖျားကြီးကိုဖူးမြော်ရင်းနဲ့ဝင်းစိန်ဆရာတော်ဖျားကြီးရဲ့ရိုကလက်တော်ကိုလည်းဝင်ပြီးတော့ဖူးမြော်နိုင်ပါတယ်။ရိုကလက်တော်ကိုတော့တည်တန့်ကြောင်နဲ့ထားရှိပေးထားပြီးတော့အဆောက်တွေဝင်လိုက်တဲ့အခါလှေကားကိုအတက်တလန့်အစင်တလန့်စီစဉ်ပေးထားပါတယ်။ရိုကလက်တော်ထားရအနီးမှာဆရာတော်ကြီးရဲ့အတုံးဆောင်တချို့ကိုလည်းခင်းချင်းပြသထားတာကိုတွေ့ရပါလိမ့်မယ်။သင်မော်ဦးဖျားမူတော်မျိုးလည်းမထူးခြားတဲ့ပုံတံတန်းနဲ့တည်ရှိနေတဲ့တမိုင်းဝင်သင်မော်ဦးဖျားကလည်းမူတော်မျိုးကိုရောက်ရင်မဖြစ်မနေဖူးမြော်တဲ့နေရာတစ်ခုပါ။မူတော်ရဲ့အစီကားဆုံးနှစ်ကျိတ်ရှိစုဖျားပွဲမှာဆိုရက်ွက်အလိုက်ထူးခြားတဲ့မီးနဲ့ဒီဇိုင်းအပြင်စင်တွေဆင်ရင်ပြီးတော့ဖျားလက်အပူစော်ခံပြန်ဆိုင်ကြတာကလည်းသိတ်ကိုထူးခြားတဲ့ဓလေ့ပါ။တရက်ွက်နဲ့တရက်ွက်စိတ်ကူးကောင်းအစဉ်ပြေနဲ့ဒီပညာကောင်းနဲ့သုံးဆွဲပြီးတော့သူထက်ကအပြိုင်ဆိုင်လှအောင်လုပ်ကြတာကဒေသခံတွေရောခရီးသွားတဲ့အတွက်ပါကြော်ရတဲ့အချိန်လို့ဆိုချင်ပါသေးတယ်။အဲ့ဒီနှစ်ကြိမ်ရှိစုသောဖျားတွေကိုတော့တင်မောဦးဖျားမှထိမ့်သိမ့်အပူစော်ခံထားရှိတာဖြစ်ပါတယ်။မူလုံးမျိုးဟာဟိုးရှေးသမိုင်းဝင်ဖျားတွေကနေအခုနောက်ပိုင်းအသေးတိဆောက်ထားတဲ့ဖျားတွေအထီးကိုအားလုံးကထူးခြားမှုရှိနေပြီးတော့တဘာဝနဲ့ရှင်ကလေးလာလက်ပတ်စရာတွေအများပြားတဲ့အရက်ဒေတာတစ်ခုဖြစ်တဲ့ဆိုတာကိုဒီစီစဉ်ကနေပြီးတော့တင်ဆက်ပေးလိုက်ရဖြစ်ပါရှင်အစုံကြီးကျေးဇူးညထောင်ပေးခဲ့ကြတဲ့ပရိသတ်များအားလုံးကိုကျေးဇူးတင်ပါတယ်ရှင်